ဆလံချံအခန်းကြီး16ဒါဝရဖျားကြီးဂျွန်ဒါဝိဒ်သည်ရှောလူမင်းမှစ၍ယန်သူအပေါင်းတို့လက်မှကယ်လွတ်တော်မူခြင်းယေရှုကိုခံရသောအခါဒါဝရဖျားရှေ့တော်၌မွေးဆိုသောတည်ခြင်းစကားဟူမူကားအငယ်1မှ6အိုဒါဝရဖျားအကျွန်ုပ်၏ခွန်အားဗလာဒီဟုသောကိုယ်တော်ကအကျွန်ုပ်ချစ်ပါ၏။ဒါဝရဖျား၏ငါ၏ကြောက်ငါ၏မြို့ယူငါကိုကယ်လွတ်တော်သခင်ငါ၏ဖျားငါကူစားသောအစွမ်းတတ္တိငါ၏အကွယ်ကာငါကိုကယ်တင်သောဥကြီးငါ၏ရဲရဲဖြစ်တော်မူ၏။ချီးမွမ်းအပ်သောဒါဝရဖျားကိုငါတောင်းလျှောက်၍ယံသူတို့လက်မှကယ်တင်ခြင်းသို့ရောက်၏။တိချင်းကျိုးတို့သည်ငါကိုဝိုင်းမိ၍ဖြစ်စည်းတတ်သောရည်စည်းခြင်းကြောင့်ငါကြောက်လန့်ရ၏မရဏနိုင်ငံဤကျိုးတို့သည်ဝိုင်း၍တေမင်းဤကြော့ခွင်းသည်ငါကိုကြော့မိလျက်ရှိ၏ထို့သောငါသည်ဆင်းရဲညုံညင်သောအခါခါရတ်ဖျားကိုခေါ်၍ငါဤဖျားသခင်ကိုအော်ဟစ်လေ၏ခေါ်သောအတန်ကိုပေးမန်တော်တည်းမှကြားတော်မူ၍အော်ခစ်တော်အတန်သည်နားတော်တည်းသို့ဝင်လေ၏အငယ်ခုနှစ်မှ14ထိုအခါအမျက်တော်ထွက်သောအားဖြင့်မြေကြီးတုန်လှုပ်၍တောင်အမျက်တော်သည်တရွတ်၍လှုပ်ရှားကြ၏နှာခေါင်းတော်တည်းကမိကိုထွက်၍နှုတ်တော်တည်းကမိလုံသောအဖြစ်မိခဲတောက်လေ၏မိုးကောင်းကင်ကိုညစ်သဖြင့်ဆင်းသက်တော်မူ၍ခြေဖွားတော်အောင်၌မှောင်မိုက်ဖြစ်လေ၏ခေရုဘိန်ကိုစီးလျက်ပြန်တော်မူ၏လေ၏အတောင်တို့အပေါ်မှရှင်စွာပြန်တော်မူ၏မှောင်မိုက်ထဲမှပုန်းကွယ်တော်မူ၍တခဲနှင့်သောရေနှင့်ထူထပ်သောမိုးတိမ်တို့သည်ကိုရော့ကိုကာယံလျက်ရှိကြ၏ရှေ့တော်၌ယုံကြည်ကြောင့်တိမ်ထပ်တို့သည်မိုးသည်နှင့်မိခဲပါလျက်လွင့်ကြ၏ဒါဝရဖျားသည်လည်းတောင်းကင်ပေါ်မှမိုးချုံ၍အမြင့်ဆုံးသောဖျားသည်အတန်တော်ကိုလွင့်တော်မူ၏လေးမြတော်တို့ကိုပြည့်၍လျှက်စစ်ပြည့်စေသဖြင့်ယံသူတို့ကိုအယက်ရက်တို့ခွဲ၍ရှုံးစေတော်မူ၏အငယ်ဆက်ငါမစက်ကူဒုခာအိုးထရဖျာကိုရောဒီအပြစ်တင်၍နှာခေါင်းတော်တည်းကအသက်ရှူတော်မူသောအားဖြင့်ပမုတ်တရားအောက်ပြင်နှင့်လောကတိုင်းမြေတို့သည်ပွေ့လစ်ထင်ပေါ်လျက်ရှိကြ၏ဒါဝရဖျားသည်အထက်ရက်ကလက်တော်ကိုဆန့်၍တခဲနှင့်သောရေထဲကငါ့ကိုဆယ်ယူတော်မူ၏ငါ့ကိုမုံသောသူသည်ဟုသောငါပြန်၍မနိုင်နိုင်အောင်ခွန်အားချီးသောယံသူတို့လက်မှငါ့ကိုကယ်လွတ်တော်မူ၏ဘေးဥပါရောက်သောကာလ၌သူတို့သည်စီးသားတော်လဲဒါဝရဖျားသည်ငါမိခိုးရာဖြစ်၍ငါကိုကျေဝွင့်ရရက်တို့ပို့ဆောင်တော်မူ၏ငါကိုနှစ်သက်သောကြောင့်ကယ်လွတ်တော်မူ၏အငယ်20မှ29ငါဖြောင့်မတ်ခြင်းရှိသည့်လျောက်ဒါဝရဖျားသည်အကျိုးကိုပေး၍ငါလက်စင်ကြဲခြင်းအကျိုးကိုစီရင်တော်မူ၏အကျောင်းမူကားငါသည်ဒါဝရဖျား၏လမ်းတော်သို့အစဉ်လိုက်၏ငါ၏ဖျားသခင်ထံမှပြစ်မှား၍မတော်စီရင်တော်မူချက်ရှိသည်မျှကိုငါသည်မျက်မှောက်ပြု၏အထုံးဖွဲ့တော်တို့ကိုမပယ်ရှေ့တော်မှဖြောင့်မတ်၍ကိုဒူးစရိုက်ကိုကျင်ရှောင်၏ထို့ကြောင့်ရှေ့တော်မှထင်ရှားသောငါ၏ဖြောင့်မတ်ခြင်းလက်စင်ကြဲခြင်းရှိသည်နှင့်လျောက်ဒါဝရဖျားသည်ငါ၌အကျိုးကိုပေးတော်မူပြီတနတ်တော်သူအားကိုရောဒီတနာချင်းသဘောကို၎င်းဖြောင့်မတ်တော်သူအားဖြောင့်မတ်ခြင်းသဘောကို၎င်းတန်ရှင်းတော်သူအားတန်ရှင်းခြင်းသဘောကို၎င်း
ဆန့်ကျင်သောသူအားဆန့်ကျင်သောသဘောကို၎င်းပြတော်မူ၏။နှိမ့်ချလျက်ရှိသောသူတို့ကိုကိုရောသည်ကယ်တင်၍ထောင်လွှားသောမျက်နှာကိုမူကားရှုံချတော်မူ၏။အိုထာဝရဖျားကိုရောသည်အကျွန်ုပ်၏မိခွက်ကိုထွန်း၍အကျွန်ုပ်၏ဖျားသခင်သည်အကျွန်ုပ်၏မှောင်မိုက်ကိုလင်းစေတော်မူ၏။အကျွန်ုပ်သည်ကိုရောကိုအမိပြု၍တက်ကိုဖျက်ပါပြီ။အကျွန်ုပ်၏ဖျားသခင်ကိုအမိပြုလျက်မြို့ရိုးကိုကျော်၍ဝင်ပါပြီ။အငယ်30မှ34ဖျားသခင်စီရင်တော်မူသောအမှုသည်စုံလင်၏။သောရာဖျားဤတစ္ဆာတော်သည်အစစ်ခံ၍တည်ခိုလွန်သောသူအပေါင်းတို့၏အကွယ်ကာဖြစ်တော်မူ၏။သောရာဖျားမှတပါအဘယ်ဖျားသခင်ရှိသည်နီ။ငါတို့ဖျားသခင်မှတပါအဘယ်မိသောကြောက်ရှိသည်နီ။ထိုဖျားသခင်သည်ငါကိုခွန်အားကပန်းနှင့်စီး၍ငါတွားရလမ်းကိုဖြောင့်စေတော်မူ၏။ငါခြေကိုတမင်ခြေကဲ့သို့လျင်မြန်စီ၍ငါ၏မြင့်ရအရက်ပေါ်မှငါကိုတင်ထားတော်မူ၏ငါလက်ကိုစစ်မှု၌လက်ကျက်စေခြင်းငါတွင်တင်တော်မူ၍ကြီးဝံလေးကိုငါလက်ယုံနှင့်ငါတင်နိုင်၏အငယ်35မှ38ကိုရိုဒီကဲ့တင်တော်မူခြင်းတိုင်းလွှာကိုအံ့၍လက်ရလက်တော်အားဖြင့်မဆတော်မူ၏တိခံတော်မူခြင်းအပြင်အကျွန်ုပ်သည်ချီးမြှောက်ခြင်းသို့ရောက်ပါ၏အကျွန်ုပ်တော်သောလမ်းကိုရှင်းလင်း၍ခြေမချောစေခြင်းကပြုတော်မူသောအပြင်အကျွန်ုပ်သည်ယံသူတို့ကိုလိုက်၍မိသည်ဖြင့်သူတို့ကိုမပယ်ရှင်းမီတိုင်အောင်မပြန်ပါငွေ38မှ42သူတို့သည်အကျွန်ုပ်ခြေအောက်မှလေလျက်ရှိ၍မထနိုင်အောင်အကျွန်ုပ်သည်နှိမ့်နှင်းပါ၏အကြောင်းမူကားစစ်တိုက်စေခြင်းကကိုရောသည်အကျွန်ုပ်ကိုခွန်အားကပန်းနှင့်စီး၍အကျွန်ုပ်တစ်ဖက်၌ထသောသူတို့ကိုအကျွန်ုပ်အောက်မှလှဲတော်မူ၏အကျွန်ုပ်ကိုမုံသောရန်သူတို့၏လေပင်ကိုအကျွန်ုပ်၌အပ်၍ဖြစ်စည်းရသောအခွင့်ကိုပေးတော်မူ၏သူတို့ဒီအိုဟိကြသောအခါကဲတင်သောသူမရှိသာရဖျားကိုအိုဟိတော်လဲထူးတော်မမူထိုအခါအကျွန်ုပ်သည်သူတို့ကိုလေတိုက်သောမြေမှုတ်ကိုကဲ့သို့ညံ့ညက်ခြေပြီးမှလမ်း၌အမိုက်တို့ကဲ့သို့တုန်ပြစ်လေ၏အငယ်53မှ55လူစုတို့သည်ဆိုင်ပြိုင်တိုက်လန့်ခြင်းမှအကျွန်ုပ်ကိုကယ်လွတ်၍တပါးမျိုးသားတို့၏အကဲမှုရာ၌ခံထားတော်မူသောအပြင်အကျွန်ုပ်မသိဘူးသောလူစုသည်အကျွန်ုပ်ထံ၌ကြွန့်ခံပါ၏အကျွန်ုပ်စကားသံကိုကြားသည့်ခဏချင်းတွင်နားထောင်ပါ၏တပါးမျိုးသားတို့သည်အကျွန်ုပ်ကိုတောင်းပန်ကြပါ၏ယုံနွမ်းသည့်ဖြစ်၍ခိုလုံရရက်သေးကတုံလုံလျက်ထွက်ကြပါ၏အငယ်56မှ90ထာဝရဖျားသည်အသက်ရှင်တော်မူသည့်ဖြစ်၍ငါ၏ကြောက်၌မင်္ဂလာရှိပါစေတည်းငါကိုကယ်တင်တော်မူသောဖျားသခင်၌ချီးမြှောက်ခြင်းရှိပါစေတည်းငါဘယ်၌တရားသဖြင့်စီရင်၍လူစုတို့ကိုငှအောင်မှနှိမ့်ချသောသူကဖျားသခင်ပေသည်ယံသူတို့လက်မှငါကိုကယ်လွတ်တော်မူ၏အကျွန်ုပ်တစ်ဖက်၌ထသောသူတို့အပေါ်တို့ကိုရောသည်အကျွန်ုပ်ကိုမြှောက်တင်၍လူယူဖြည့်စည်းတတ်သောသူ၏လက်မှကယ်လွတ်တော်မူ၏ထိုကြောင့်အိုထာဝရဖျားအကျွန်ုပ်သည်တပါးမျိုးသားတို့တွင်ကျေးဇူးတော်ကိုချီးမွမ်း၍နာမတော်ကိုထောမနာတည်ခြင်းဆိုပါမည်။ဘုရားသခင်သည်မိမိခံထားသောမင်းကြီးကိုအထူးသဖြင့်ကယ်လွတ်တော်မူ၏။ဘိသိက်တော်ကိုခံရသောဒါဝိမဆာ၍အမျိုးနွယ်အားကာလအစဉ်ဆက်ဂရုဏာကြီးစုကိုပြုတော်မူ၏။